လာမယ့်ရက်ပိုင်းတွင်ကျင်းပတော့မယ့်မြန်မာနိုင်ငံရဲ့တမိုင်းဝင်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဒါအနိုင်ရခဲ့ရင်သမရရဲ့အထက်ကကြီးကြပ်သွားမယ်လို့ NLD ပါတီဥက္ကဋ္ဌဒေါက်ဆန်းစုကြည်ကအခုလိုပြောသွားပါတယ် If we are win and the NLD forms a government I will be above the president It's a very simple message ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပြဋ္ဌာန်းချက်ကဒေါက်အောင်ဆန်းစုကြည်ကိုသမရမဖြစ်နိုင်အောင်ဟန်တားထားတာပါနိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါအောင်ဆန်းစုကြည်ကတော့သူ့မှာအစီအစဉ်ဆွဲထားတာရှိတယ်လို့သူ့နယ်အိမ်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအကြိမ်ကြိမ်ထည့်သွင်းပြောဆိုသွားပေမဲ့လည်းဘာအစီအစဉ်လဲဆိုတာကိုတော့ပြောမသွားပါဘူးဒီအစီအစဉ်ကတော့နိုင်ငံကိုနောက်ပွဲကနေဦးဆောင်မှုပေးဖို့အခွင့်အရေးရကောင်ရနိုင်မှာပါဒီရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတမှုရှိဖို့ရွေးကောက်ပွဲကော်မရှင်ဘက်ကအာမခံမလားဆိုတာသူ့အနေနဲ့စိုးရိမ်မှုရှိတဲ့အကြောင်းကိုလည်း NLD ဥက္ကဋ္ဌကပြောသွားပါတယ်အသက်80အရွယ်ဒေါအောင်ဆန်းစုကြည်ဟာဘရိတိန်နိုင်ငံသားကိုလက်ထပ်ခဲ့တဲ့အချက်နဲ့နိုင်ငံခြားသားတားနှစ်ယောက်ရှိတဲ့အတွက်သမရဖြစ်ခွင့်ကိုတစ်လျှောက်လုံးညှင်းပယ်ခံရခဲ့ပါတယ်။1990ခုနှစ်အထွေထွေရွေးကောက်ပွဲမှာ NLD ပါတီဝင်ရောက်ရှင်ပြိုင်ခဲ့တော့ကအပြတ်အသတ်နိုင်ရခဲ့ပေမဲ့လည်းစစ်အစိုးရကရွေးကောက်ပွဲရလဒ်ကိုအတိအမှန်မပြုခဲ့ပါဘူး။အခုလာမယ့်ရွေးကောက်ပွဲကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့နောက်တစ်ကြိမ်ပါဝင်